အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝေပြမယ့်အကြောင်းအရာတွေကတော့ကျွန်တော် Redmi 10H ကိုတော့ 10G ပေါ့နော် 10G ကိုတော့ကျွန်တော် global chain နဲ့အနီးနော်စာဆုံးကြီးကိုကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ဒီနေ့global chain မှာပါ Redmi 10H 4G ပေါ့နော်အဲ့ကောင်ကျွန်တော် global chain မဲ့နော်နီလာအဆင့်ကိုကျွန်တော်ဝေမျှပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်ဥစားပါမှာကျွန်တော်နောက်ခုဒီကောင်ဆိုလို့ရှိရင်ကို Redmi 10နော် 4G ပေါ့အခုကျွန်တော်လိုအပ်တဲ့ firmware တွေနော်လိုအပ်တဲ့ firmware ကျွန်တော်အပြင်မှာပထမဆုံးထုတ်ပါမယ်။ဒီကောင် Redmi 10 4G ဒါပေမဲ့ကျွန်တော်ဒီကောင်ရဲ့နော် product အနေနဲ့ဆက်ရမယ်ဗျ။ Okay ကိုက Redmi 10 4G ဆိုပြီးတော့ဒီတိုင်းချမယ်ဆိုလို့ရှိရင်လည်းတော့ကြောင့် product name မှားတဲ့ခါကျရှင်နော်တန်နိုင်ပါတယ်။အဲကြောင့်ဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ကိုလုံးမဲ့အဆင့်တိုင်းမှာနော်ဖြည်းဖြည်းချင်းနဲ့နော်ဖြည်းဖြည်းနဲ့မှန်မှန်ကျွန်တော်နော်ဆက်ပါပါမယ်။ Okay ကျွန်တော်ပထမကျွန်တော်2ကိုဖွင့်လိုက်မယ်။နော်ဒီကောင်ကျတော့ MTK ဖြစ်တဲ့အတွက်ကျွန်တော်နော် MTK တက်မှာကျွန်တော်ရှောင်းပြီးတော့မယ်။ပြီးဟိုမှာ Redmi 10 4G နော်မာလင်ပေါ့။နော်မာလင်ဆိုတဲ့ဟာကိုတော့မယ်။ပြီးကျွန်တော်တို့အောက်ကတက်မှာ unlock တက်မှာကျွန်တော် miss lock ပေါ့။ Xiaomi direct boot loader unlock နော်အဲ့ကောင်လေးကိုကျွန်တော်တို့ဟုတ်မယ်ဒီကောင် MTK ဖြစ်တဲ့အတွက်ကျွန်တော်ကကျတော့ချက်ချင်းရတဲ့ model ဗျအဲကြောင့်ကျွန်တော်ပါအတန်အတူအချက်ကိုကျွန်တော်ပါပေးပြီးတော့ကျွန်တော်စုံနှိပ်လိုက်မယ် Okay နော်ခဏဆောင်ပြပါ Okay ကျွန်တော်အခုဒီလိုမျိုးနှိပ်တဲ့အချိန်မပေါ်လာဘူးဗျOkay ကျွန်တော်နောက်တစ်ခေါက်ဆန်းကြည့်မယ်နော်အဲ့လိုမျိုးပေါ်လာရှင်ပါပါကျွန်တော်ပိတ်ပြီးတော့နောက်တစ်ခေါက်တော့ပါပါလေးပြန်ဖွင့်ပြီးတော့ပြန်ဝင်ကြည့်ပါ Okay ခုကျတော့ကျွန်တော်အဆင်ပြေပြီဗျOkay နော် boot loader unlock ကျွန်တော်လုပ်လိုက်ပြီ Okay boot loader unlock ဖြစ်မဖြစ်ကျွန်တော်ချက်လို့စစ်ပြီနော်ကျွန်တော် Okay boot loader unlock ဖြစ်မှာဆိုလို့ရှိရင်ကျွန်တော်ဒီဖုန်းတွေရဲ့နော် power ဖွင့်တဲ့နေရာမှာတော့ဖွင့်နေတဲ့ပုံစံလေးဖြစ်နေဗျအဲဆိုလို့ရှိရင်ဒီဖုန်းကိုကျွန်တော်တို့ boot loader unlock လုပ်တာအောင်မြင်နေဆိုတဲ့သဘောပေါ့နော်ဟုတ် Okay ကျွန်တော်ပထမ boot loader unlock ဖြစ်ပြီဆိုတဲ့အတွက်နောက်တစ်ဆင့်ကိုကျွန်တော်တို့သွားပါမယ်နောက်တစ်ဆင့်မှာတော့ကျွန်တော်တို့ firmware ကိုကျွန်တော် firmware ဖြည့်ချပါမယ်firmware ကတော့မာလင်ပါဒီကောင် Redmi 10 4G ဖြစ်တဲ့ product name ကတော့မာလင်ပါဗျနောက်ခုကျွန်တော်လောက်မှာနောက်ခုကျွန်တော်လောက်မှာ MIUI connection ဖွင့်မယ်ပြီး developer option တွေကကျွန်တော်တို့ USB debugging တော့ on လုပ်မယ်ဗျနောက်ဘာလို့အဲ့လို online လဲဆိုလို့ရှိရင်ကျွန်တော်တို့ computer နဲ့ software ရေးတဲ့အခါ computer နဲ့ကျွန်တော်တို့ဖုန်းနဲ့သိအောင်ပါခင်ဗျာနော် addition setting နဲ့ဝင်လိုက်မယ်ဘယ် developer option မှာကျွန်တော်ချက်လောက်စီးလိုက်မယ်ဝီးရန် unlocking ကလည်းပွင့်သွားပြီဘယ် mi unlock status မှာလည်း the device က unlock ဖြစ်သွားပြီဗျ Okay နော်ကျွန်တော်တို့ Okay ကျွန်တော်ခုတခါဆိုလို့ရှိရင်အဆင်ပြေပါဗျအဲဒါကျွန်တော်တို့နော် firmware တင်ဖို့နော် firmware ဖြည့်ချတာပဲကျွန်တော် software ပဲကျန်တော့တယ်ဗျ Okay ကျွန်တော်ဖုန်းကိုကျွန်တော်ပါပိတ်လိုက်မယ်ပြီးတော့ဒီကောင်ကိုကျွန်တော်စိတ်ချအောင်ကျွန်တော်ကတော့ Facebook ကတင်ပြတာများတယ်ဗျเนาะ Facebook ဆိုလို့ရှိရင်တော့ပိုအဆင်ပြေတယ်ဗျအခုကျွန်တော် Okay Facebook မှာပါလို့ရှင်းလို့ရှိရင်လည်းကျွန်တော်เนาะ MTK မုတ်ကနေတင်လို့ရအောင် Okay ကျွန်တော်တို့ခု firmware ရွေးတဲ့နေရာကို Okay firmware ကကျွန်တော်ရှာပါပြီဘယ် flash auto bus ဆိုတာလေးရှိမယ်เนาะ flash auto bus file အဲ့ကောင်လေးကျွန်တော်ဖြည့်ချပလိုက်မယ် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ file လေးလာရွေးခိုင်းနေဗျကျွန်တော်ကတော့ဒီနည်းနည်း model အမြင့်နေကြရင်ကျွန်တော် firmware ရေးလို့ရှိရင်အမြဲတမ်းကျွန်တော်က preloader ဖြုတ်ရေးတယ်ဗျ preloader ဆိုတာကျွန်တော်နော်မတတ်အောင်ပေါ့ Okay preloader ဖြုတ်ရေးလို့ Okay power မနိုးခဲ့ဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီကောင် MTK mode ကနေပဲကျွန်တော်ပြန်ရေးလို့ရတယ်ဗျနော်ဖြစ်တယ်တော့ကျွန်တော် Facebook mode ကကြီးတာတော့ အနေခင်းသုံးပါပဲပြီးရင် preloader လေးဖြုတ်ရေးအဲ့ဒါတော့ပုံအနေခင်းတယ်ဗျ Okay ကျွန်တော် firmware နဲ့ကျွန်တော်စတင်နေပါပြီဒီကောင်အနေနဲ့ကျွန်တော်နောက် model ဖြစ်တဲ့အတွက်ဒီကောင် firmware ရတော့ဒီကောင် firmware လည်းကိကြော်ပြနော်ကျွန်တော် system ကိုတစ်ချက်တော့ကြည့်နော်ကျွန်တော် super မှာ 4.52 GB ရှိပါတယ်အားကြောင့်ကျွန်တော်နည်းနည်း super ကြရင်နည်းနည်းချတယ်ဗျနော် Redmi 10ကိုကျွန်တော်တို့ global chain တဲ့ခါကျလို့ရှိရင် Redmi 10H 9ကနေပြီးတော့ကျွန်တော်တို့ Note 9ဆိုပြီးပြောင်းသွားတတ်ပါတယ်အဲ့ဒါလေးတော့နော်အတိမဟိုပါပေါ့နော်အနေနဲ့မှတ်သားပြပါဘာလို့လဲဆိုလို့ရှိရင်ကျွန်တော် customer ကိုနည်းနည်းရှင်းပြတဲ့ခါကျရင်အဆင်ပြေရမှာခင်ဗျာ
Okay နော်ကျွန်တော်တို့ခဏတော့ဆောက်ပြပါကျွန်တော်တို့တချို့နေရာတွေမှာ place and post တုံးပြီးတော့ကျွန်တော်ဗီဒီယိုကျွန်တော်ရိုက်ထားဖြစ်ပါတယ်နော်။နောက်ကျွန်တော်သုံးရတဲ့အကြောင်းအရာလည်းကျွန်တော်ဗီဒီယိုတွေကြားတဲ့ခါကျရင်ကျွန်တော်တို့နော်ဒီလေးလာနေတဲ့နော်လေးလာနေတဲ့တွေစိတ်နှောက်ယှက်ဖြစ်မှာဆိုတော့ပါခင်ဗျာ။ကျွန်တော်ကြားတဲ့နေရာမှာသိမကြောက်ဗျစူပါမှာတော့နည်းနည်းကြားရတယ်ဗျတချို့ဆိုရင်20ကျော်ဆိုပြီးတယ်တချို့ဆိုရင်30ကျော်ပေါ့နော်35 36 39အားလုံးမှပြီးရများတယ်ဗျโอเคနော်ကျွန်တော်တို့ဒီကောင်ကျွန်တော်တို့ချက်လောက်နော်စိတ်ရှိနေချက်လောက်ဆောင်ပေးပါโอเคစူပါမှာ training ဖြစ်နေပါပြီတော့ကျွန်တော်ပြောတဲ့အတိုင်းပဲကျွန်တော်တို့ okay MDK လုံးနေရေးမယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ပြီးလောက်တာလေးဖြုတ်ရေးဖို့လည်းကျွန်တော်အကြံပေးတာပါပြီးလောက်တာဖြုတ်ရေးမယ်ပြီးရင်ကျွန်တော်တို့ bucket EFS ဆိုတဲ့နေရာမှာပုံမှန်လေးအမြဲတမ်းဒီကောင် bucket လုပ်ပြီးပါကျွန်တော်မတော်ဆရေးလို့ရှိရင် IME ပြောက်တာဖြစ်ဖြစ်ကျွန်တော် base plan လက်တာပဲဖြစ်ဖြစ်ဒီကျွန်တော် bucket EFS ကကျွန်တော်ပြန်ကူညီနိုင်ပါတယ်ခင်ဗျာโอเคကျွန်တော် system ကျွန်တော်နော်23ရောက်ပါပြီဟုတ်ကဲ့ကျွန်တော်ဒီကောင်ကြားတဲ့အကြောင်းအရာကျွန်တော် firmware site တော့ကျွန်တော်နော် 4K ချာရပါ 4.52 ပေါ့နော်အဲ့တော့ 4K ကျော်ပါတယ်โอเคကျွန်တော်ခဏတော့ဆောက်ပေးပါโอเค25လို့ရောက်လာပြီဗျโอเค26โอเคကျွန်တော်ခဏဆောက်နောက်ခဏလောက်ဆောက်ပေးပါโอเค29ရောက်လာပြီဒီကောင်ကြီးကကျန်တဲ့နေရာမှာတိတ်မကြောက်ဗျအဲ့စူပါမာတော့တော်တော်ရှားဗျပြပါတော့မယ်နော်ကျွန်တော်စူပါ29ရောက်တော့ပါမယ်โอเคတော့ကျွန်တော်ခွန်းတော့ super ပြပါပါပြီကျွန်တော် VV meter ပါနော် VV meter ရှိမယ် user data ရှိမယ် cache ရှိမယ်โอเคဒီစနစ်ကြကျွန်တော်မြန်တယ်ဗျ download တော့တိတ်ကြော်စရာမလိုနော်โอเคကျွန်တော် user data ရောက်နေပါပြီ user data 0 user data 1ပေါ့နော်โอเคကျွန်တော်တို့โอเคပြီးပါပဲခင်ဗျာကဲကျွန်တော်ဖုန်းတွေကိုကျွန်တော်တို့ချက်တော့ကြည့်ရအောင်နော်အဆင်ပြေမပြေပေါ့ကျွန်တော်စစ်ကြည့်လိုက်မယ်โอเคကျွန်တော် logo တော့တက်လာပြโอเคကျွန်တော်တို့ဒီလိုမျိုး Redmi logo ပဲဖြစ်ဖြစ်ကျွန်တော် MI ကျွန်တော် MI UI ဒီဇိတ်မှာနော်ဒီလိုမျိုးဒီဇိတ်ပေါ့နော်အဲ့ဒီဇိတ်မှာကြာနေလို့ရှိရင်ကျွန်တော် power key ကို5စက္ကန့်လောက်နေပြီးတော့ကျွန်တော်တို့ reboot အသစ်ပြန်လုပ်ပေးလိုက်ပါဘာလို့ firmware ရတဲ့ချိုးကောင်တွေကဒီလိုနေရာမှာကြာတဲ့တိုင်းရှိပါတယ်โอเคကျွန်တော်ကြော်လိုက်မယ် scan နေမယ်โอเค scan distance နေမယ်အဲ့တော့ကျွန်တော်ကတော့အမြဲတမ်းအခုကျွန်တော် service လုပ်နေတဲ့ဟာလေးကျွန်တော်အမြဲတမ်းကျွန်တော် YouTube မှာကျွန်တော်တို့တော့မတိုင်းဖြစ်ကျွန်တော်အမြဲတမ်းတင်ပေးပါတယ်နော်အကယ်မသိလို့ရှိရင်လည်းကျွန်တော်ခုဒီလိုမျိုး video လေးတွေအောက်မှာ comment လေးရေးပေးကြပါကျွန်တော်ဘယ်ဆင်းရနေဘယ်လိုပြောင်းရလဲဘယ်ဆင်းရဘယ်လိုပြောင်းရနားမလည်တာဖြစ်ဖြစ်မရှင်းတာဖြစ်ဖြစ်တော့ကျွန်တော် comment လေးပါတော့ကျွန်တော်နောက်ဝင်ရေးပေးကြပါကျွန်တော်အားတဲ့ခါတိုင်းကျွန်တော်နောက်လင်းမြန်နဲ့အမြန်ဆန်ကျွန်တော်ဖြေချပေးပါမယ်โอเคနော်ကျွန်တော်အကယ်ဒီလိုနေရာမှာကျွန်တော်
ဟိုချင်းမင်းညမှာလည်းကောင်းစားလို့ကျွန်တော်ဒီကောင်တော့လီမြတင်မိလိုက်ပါ Okay ကျွန်တော် scan နေမယ် Okay မလွဲဟာကျွန်တော်အကုန်လုံးပိတ်လိုက်မယ်နော် offline မယ် Okay ပြန်ကျွန်တော် see that complete နေတယ်မယ် Okay နော်ကျွန်တော်ခုဒီနေ့လုပ်ပြရတော့ Redmi 4G ပါခင်ဗျာအဲဒီကောင် global ဖြစ်လို့ရှိရင်ဒီကောင်ရဲ့နေကနှုံတိုင်းဆိုပြီး auto ပြောင်းသွားပါမယ်အဲ့ဒီဟာတွေကိုလည်းကျွန်တော် customer တွေချုပ်ပြောပြတာပါတော့ကြချုပ်လို့ကျွန်တော်လုပ်တဲ့ဟာနဲ့တော့ကြဆက်ပြားရပဲလေဆိုပြီးအဲ့ပြောတဲ့ customer ရှိရပဲအားကြောင့်နော်နောက်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြပေးတဲ့အကြောင်းအရာလူချင်းမင်းတို့အတွက်အသုံးဝင်မယ်ဆိုလို့ရှိရင်ကျွန်တော် channel လေးကို like and subscribe ပြုလုပ်ပေးပါလို့ကျွန်တော်တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အခုကျွန်တော်နောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းကျွန်တော်ကြုံတွေ့ခဲ့တဲ့ error တွေပေါ့နော်ကျွန်တော်ဝင်ပြပေးသမှာဖြစ်ပါတယ်နောက်တစ်ချိန်မျိုးဘက်ကဟိုမှာမရှင်းတာဖြစ်ဖြစ်အဆင်ပြေတာဖြစ်ဖြစ်နောက်ကျွန်တော်ဒီနေ့ဗီဒီယိုအောင်မှာနောက် comment လေးဝင်ရေးပေးပါအဲ့ဒီခါမှာကျွန်တော်ရှင်းပြလို့ရမှာပါအားလုံးကျေးဇူးတင်ပါတယ်